အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ MMB ကအောင်ကျော်သူပါဆိုတော့ဒီနေ့မှာကျွန်တော် page ကတခါမှအဲ့ brand ကို unboxing လည်းမလုပ်ဘူးသေးဘူး first impression လည်းမလုပ်ဘူးသေးဘူး iPhone တစ်လုံးကိုကျွန်တော်ဒီနေ့ unboxing ရော first impression ရောလုပ်ပေးသွားမယ်ဆိုတော့တခြား brand တော့မဟုတ်ဘူးအဲ့ကောင်ကအားလုံးနဲ့လည်းရင်းနှီးပြီးသားဖြစ်လိမ့်မယ် Tecno ကပါကျွန်တော်ဘာလို့ unboxing လုပ်တာလဲကျွန်တော်အရင် unboxing လုပ်ထားမှရှိပဲနဲ့ဒီဖုန်းကြမှာဘာလို့ unboxing လုပ်တာလဲဆိုတော့သူတို့လာပေးသွားတဲ့ပုံစံနည်းနည်းလေးထူးဆန်းလို့ဘယ်လိုလာပေးသွားလဲဆိုတာခဏလေးကျွန်တော်တွားယူပြမယ်သူတို့ကဒီလို reboot တစ်ဖာကြီးကိုလာပေးသွားပါဆိုတော့ဒီ reboot ဖာမှာလည်းရေးထားတယ် energy gain is inside okay ဆိုတော့ဒီထဲမှာ energy gain ရှိတယ်ပေါ့နော်အားပြင်ပေါ့ဗမာလိုပြန်ရရင်တော့ဆိုတော့ iPhone ကကျွန်တော်လည်းဘယ် model လဲဆိုတာလည်းမသိရသေးဘူးအဲ့လိုပဲဒီဖုန်းရဲ့ specification တွေကဘာတွေပါလဲဆိုတာလည်းကျွန်တော်မသိရသေးဘူးအဲ့တော့ကျွန်တော်တို့အတူတူဆက်ကြည့်မယ်ဆိုတော့ဖုန်းတော့ထွက်လာပြီခဏလေး model ဖတ်ကြည့်လိုက်အောင်မယ် Tecno ရဲ့ Pouvior 4 Pro ဆိုတော့ဒီဖုန်းကဘာတွေထူးခြားလို့လဲသူတို့ကဒီလို reboot ဘာကြီးနဲ့လာပေးသွားပြီးတော့ energy gain inside ဆိုတော့ဘယ်လို spec တွေကမိုက်နေရလဲအတူတူဆက်ကြည့်မယ်ဆိုတော့ဒီကောင်းရဲ့ display က9လက်မှာတဲ့7 inch dot not screen ဆိုတော့9လက်မရှိတဲ့ display ဆိုတဲ့ဟိုဒီကောင်ကလုံးဝ haptic display မှန်းတော့တေချာသွားပြီအဲ့တော့မှ 6000 mAh battery အနေနဲ့ 6000 mAh ပါမယ်ဆိုတော့ခုနကပြောခဲ့တဲ့ဒီသူတို့ဒီ reboot ဖိုင်ကြီးမှာရေးပေးခဲ့တဲ့ energy gains inside ဆိုတာဒီ 6000 mAh ကိုပြောထားတာပေါ့နော်တေချာသွားပြီပေါ့နော်နောက်16 megapixel AI quad camera ဒါကတော့ထားပါဟိုကင်မရာကောင်းကအရေးတော့မကြည့်ဘူးဒါပေမဲ့ကင်မရာကောင်းများတာ budget phone တွေမှာလိုရတယ်လို့ဆိုတာကတော့ကျွန်တော်ခဏပြောဘူးတယ် okay dual stereo speaker ဒီကတော့ပြောစရာဖြစ်သွားပြီဘာလို့လဲဆိုတော့ကျွန်တော်တို့ဒီဖုန်းကိုလာပေးတဲ့အချိန်တော့ကျွန်တော်တို့မေးလိုက်တယ်ဒီဖုန်းရဲ့ဈေးကဘယ်လောက်ရှိနိုင်မှာလဲဆိုတာကို2သိန်းခွဲအောက်တဲ့ဆိုတော့2သိန်းခွဲအောက်ဆိုတဲ့ဈေးထဲမှာ9လက်မ display ကိုကျွန်တော်ဘာမှသိမပြောချင်သေးဘူး6000 mAh battery ကတော့များတဲ့အထက်ပါတယ် dual stereo speaker ဆိုတော့okay 2သိန်းခွဲအောက်မှာ dual stereo speaker သုံးပေးလာတဲ့ချက်ကိုကျွန်တော်တော်တော်လေးသဘောကျတယ်နောက်18 watt fast charge 18 watt fast charge ကတော့6000 mAh battery ဖြစ်တဲ့အတွက်လိုအပ်တယ်ဆက်ကြည့်လိုက်အောင်မယ် RAM အနေနဲ့ 6GB storage က 128GB 2သိန်းခွဲအောက်ဖုန်းတွေမှာ RAM 6GB တောင်ရောကြီးထည့်ပေးလိုက်တယ် storage ကလည်း 128GB တောင်ထည့်ပေးလိုက်တယ်သိချတဲ့ဒီဖုန်းကိုကျွန်တော်ဖောက်မကြည့်ခင်ပြောလို့ရနိုင်တာတစ်ချက်ကတော့ဒီကောင်က media consumption သမားတွေအတွက်အားကိုးရမယ့်ဖုန်းတစ်လုံးဖြစ်လာနိုင်တယ်အဲ့လိုပဲဒီကောင်ရဲ့ spec တွေက2သိန်းခွဲဆိုတဲ့ဈေးထဲမှာတော်တော်လေးမိုက်နေတဲ့ spec တွေလို့လည်းမြင်တယ်ပေါ့နော်နောက်တစ်ချက်ကဒီ365 broken screen protection ဆိုတဲ့ service ပေါ့နော်ဒီ service ကဘာလဲပေါ့ကျွန်တော်တို့ဒါမေးကြည့်တဲ့အခါကျတော့တစ်နှစ်အတွင်းမှာမှန်ကွဲသွားခဲ့လို့ရှိရင် FOC ပြန်လဲပေးရတဲ့ okay အဲ့ဒါကျွန်တော်တို့မှန်ဟိုခဏကွဲထွက်တဲ့လူအတွက်ကတော့တော်တော်လေးသဘောကျဖို့ကောင်းတယ်ဘာလို့လဲဆိုတော့တနေ့အတွင်းမှာမှန်တစ်ချိန်ကွဲလို့ရတယ် free တစ်လုံးပြန်ရမယ် free တစ်လုံးပြန်ရမယ်ပေါ့နော် free ပြန်လဲပေးမယ်ပေါ့နော်မှန်ကွဲရအောင်အဲ့ဒီချက်ကတော့မိုက်တယ် okay ဆိုတော့ကျွန်တော်ဆက်ဖောက်ကြည့်ရပေါ့လောလောဆယ်ဖောက်เสียဒါလေးပဲရှိတယ်မြင်ရလောက်မသိဘူး sim ejector လေးမဲ့ဖုန်းလေးကစမြင်ရကားစား impression တစ်ခုအနေနဲ့ပြောရမယ်ဆိုရင်ဟာဒီအနောက်ဘက်ကကာဗွန်ဒီဇိုင်းလေးကတော်တော်မိုက်တယ်ဟာဒီကာဗွန်ဒီဇိုင်းကိုကျွန်တော်တော်တော်လေးသဘောကျတယ်နောက်လက်ရမထင်ဘူးခုနလက်မ display ဖြစ်တဲ့အတွက်ဖုန်းကတော့ haptic ကြီးရောဖြစ်သွားတာသိကြတယ်ဒီနောက်ဘက်ကကာဗွန်ဒီဇိုင်းကကျွန်တော်တော်တော်မိုက်တဲ့အထက်မှာပါတယ်ကျွန်တော် personally တော်တော်သဘောကျတဲ့အထက်မှာပါတယ်ဆိုတော့ကျွန်တော်အခုဒီကောင်ကို first impression လေးကျွန်တော်ပြောပေးချင်တာဒါပေမဲ့ချက်ချင်းတော့ကျွန်တော်မပြောချင်သေးဘူးဘာလို့လဲဆိုတော့ဒီ first impression မှာကျွန်တော် spec ကျွလိုက်ရင်တော့ရတာပေါ့နော်ဒါပေမဲ့တေချာလေးတော့နည်းနည်းစမ်းကြည့်လိုက်အောင်မယ်ကျွန်တော်3ရက်လောက်စမ်းပြီးရင်ဒီကောင်ရဲ့အခြေအနေကဘယ်လိုရှိလဲကျွန်တော်သူ့ရဲ့ဒီ2သိန်းခွဲအောက်ဝင်ကျင်ထဲမှာ spec တွေပဲကောင်းနေတဲ့ဖုန်းလားဒါမှမဟုတ်တကယ်သုံးလို့အဆင်ပြေတဲ့ဖုန်းလားဆိုတော့ကျွန်တော်တို့ဆက်ပြောမယ်ခဏလေးစောင့်ပါကျွန်တော်ပြန်လာခဲ့ပါ
ဒီ Tecno Pouvior 4 Pro နဲ့ပတ်သက်ပြီးတော့ကျွန်တော်3ရက်စမ်းပြီးသွားပြီဆိုတော့ဒီကောင်ကိုစမ်းသစ်စမ်းလိုက်တာအလေးတွေလည်း Facebook Messenger တခုအနေနဲ့ကျွန်တော်တော်တော်များများစမ်းပြီးသွားပြီဆိုတော့ပထမဆုံးကျွန်တော် mention လေးပြန်လုပ်ပေးချင်တာဒီကောင်ရဲ့ဈေးပေါ့နော်2သိန်းခွဲဆိုတဲ့ဈေး2သိန်းခွဲဆိုတဲ့ဈေးမှာကျွန်တော် unboxing တော့ပြောခဲ့တဲ့အတိုင်းပဲဒီကောင်ကိုကျွန်တော် media concession ဘက်ကိုအဓိကအားထည့်ထားရလို့မြင်တယ်အဲ့လိုပဲကျွန်တော်ဒီ first impression တခုအနေနဲ့လည်း media concession ဘက်ကိုအားထည့်ထားတာလေးတွေ့ရတဲ့အတွက် display ပိုင်းလေးနဲ့စပြီးတော့ပြောချင်တယ်ဒီကောင်ရဲ့ display ကကျွန်တော်ဒီ unboxing လုပ်ခဲ့တော့ပြောခဲ့တဲ့အတိုင်းပဲ9လက်မှဒါအောင်မှကျွန်တော်ပြန်ပြီးတော့ complaint တက်လို့ရတာဒီကောင် 720p ကိုပဲသုံးထားတယ်ဆိုတဲ့အချက်ကို complaint တက်လို့ရရပါတော့ဒါပေမဲ့ကျွန်တော်တေချာလေးပြန်ပြီးတော့ဒီကောင် display ကိုကျွန်တော်ညာဘက်အိတ်တိုင်းရုပ်ရှင်တွေကြီးဖြစ်တယ်အဲ့တော့ဒီ 720p ကိုသုံးထားရဆိုရင်လည်းဒီကောင်ရဲ့ viewing angle လေးကောင်းတာရယ်နောက်ပြီးတော့ brightness အဆင်ပြေရယ် color လေးကမစိုးဘူးဗျာ color မှန်တဲ့ဘက်ကိုသွားထားတာတွေ့ရတယ်အဲ့တော့ဒီအချက်ကလေးတွေကဒီ 720p ကိုပြန်ကာပေးသွားနိုင်တယ်လို့တော့ first impression တခုရမြင်တယ်နောက်ပြီးတော့ဈေးကလည်း2သိန်းခွဲဆိုတဲ့ဈေးဝန်းကျင်မှာဒီ9လက်မှအရွယ်စား display အတွက် 720p ဆိုတာကတော့ကျွန်တော် complaint တက်ရင်တော့တက်လို့ရတယ်ပေါ့နော်ဒါပေမဲ့အများကြီး complaint တက်စရာကိစ္စမဟုတ်တော့ဘူးလို့တော့ပြန်ပြောလို့ရသွားပြီပေါ့နော်ဘာလို့လဲဆိုတော့ဒီကောင်ရဲ့ display size ကကြီးတာ哦ဆိုတော့နောက်တစ်ချက်ကျွန်တော်ပြောတာရှိတာဒီကောင်ရဲ့ဒီ water door notch ပေါ့နော် door notch ပေါ့နော်အဲဒီ door notch က display size က9လက်မှဖြစ်သွားတဲ့အတွက်ဒီ door notch ကလည်းသေးသွားတယ်လို့ခံစားရတယ်အဲ့လိုပဲဒီအောက်ဘက်ကဒီချင်းကလည်းဖုန်းရဲ့ display size ကြီးသွားတဲ့အတွက်ကျန်တဲ့ဒီ frame တွေကပို့ပြီးတော့ပါသွားတယ်သေးသွားတယ်ဆိုတဲ့ခံစားချက်ကိုရတယ်ဘာဖြစ်ဖြစ်ဒီကောင်ရဲ့ display ကဒီ2သိန်းခွဲဝန်းကျင်ဆိုတဲ့ဈေးတန်းမှာscreen size ကြီးရှာနေတဲ့သူတွေအတွက်ဆိုရင်တော့ sweet spot တစ်ခုဖြစ်လာမှာတေချာပေါက်လို့ပြောလို့ရတယ်ခုနကကျွန်တော်ပြောခဲ့လိုမျိုးပဲဒီကောင်က media concession ဘက်ကိုအဓိကအားထည့်ထားတဲ့ကောင်ဆိုတော့ဒါနဲ့ဆက်နေတာနောက်တစ်ခုကဒီ dual stereo speaker ပေါ့နော်ဒီကောင်ရဲ့ dual stereo speaker ကတော်တော်လေးloudness ကောင်းတယ်ဆိုပေမဲ့လည်း clarity လေးတော့နည်းနည်းလိုအပ်နေသေးတာကိုမြင်ရတယ်ဒါပေမဲ့ဒီဟာဟိုဒီ display size က9လက်မှဖြစ်နေတဲ့အတွက်ဖုန်းကိုကင်ပြီးတော့ဒီကောင်ကိုရုပ်ရှင်ကြည့်တဲ့အခါမျိုးမှာ stereo wide ပေါ့နော် left right ဒီ feeling ကိုအပြည့်အဝလည်းခံစားရတယ်အဲ့တစ်ချက်ကလည်းမဆိုးဘူးဆက်ပြီးတော့ပြောတဲ့ရှိတာဒီကောင်ရဲ့ design ပေါ့နော်6000 mAh battery ကိုသုံးထားတယ်အဲ့တော့မှ9လက်မှ display ဖြစ်နေတဲ့အတွက်ဒီကောင်ရဲ့ဒီ size ကတော့ဘလို့မှ one hand ကင်ခြင်းတဲ့သူတွေအတွက်မဟုတ်တာသိကြတယ်ပြီးတော့နောက်ဘက်ကဒီကောင်ရဲ့ carbon design ပေါ့နော်ဒါ unboxing မှာတော့ကျွန်တော်တော်တော်လေးကြိုက်ခဲ့တဲ့ design အဲ့ဒါကျွန်တော်ဒီ3ရက်ကြာသုံးပြီးတဲ့အချိန်မှာလည်းဒီ design ကလုံးဝသူ့မှာ cover အပိုတစ်ခုပါလာတယ်အဲ့ဒါကိုတက်ပြီးမကင်ဖြစ်လောက်တဲ့အထိဒီကောင် design ကတော်တော်လေးဆွဲဆောင်မှုရှိတယ်လို့မြင်တယ်ဒါတော့ကျွန်တော်တို့ gradient မကြိုက်တဲ့သူတွေဆိုတော့ဒီကောင်ရဲ့ design ကိုပိုကြိုက်လိမ့်မယ်နောက်ဒီကောင်မှာထပ်ပြောကြချင်တာဒီ personal assistant button ပေါ့နော်ဒါကျွန်တော် unboxing လုပ်တော့power clock ကိုအနီရောင်လေးထားပေးထားတာလားလို့အောင်ထင်သေးရပေါ့နော်ဒါပေမဲ့ဒီကောင် power clock မဟုတ်ဘူးpersonal assistant button ကိုအနီရောင်လေးထားပေးထားတာအဲ့တော့ဒီတစ်ချက်ကလည်းဘာမှမဟုတ်အမြင်လေးစမ်းတယ်နောက်ဒီ camera band ကလည်းအရန်ထွက်မနေဘူးဗျာပြောရမယ်ဆိုရင်ဒီညာတော့အဖြစ်ဒီဈေးတဲ့ဝန်းကျင်ဖုန်းတွေက camera band ကိုဖုန်းထဲမထည့်နိုင်တာများတယ်ဒီကောင်ကတော့6000 mAh battery ကြီးသုံးထားတဲ့အတွက်ဖုန်းကလည်းနည်းနည်းလေးထူတဲ့အခါကျတော့ camera band ကိုဖုန်းထဲထည့်ထားနိုင်တယ်အဲ့ဒီချက်ကတပြေးညီဖြစ်နေရလေးကမဆိုးဘူးနောက်ဒီ placement ပေါ့နော်ဒီ fingerprint placement ကလည်းဖုန်းကကြီးရဆိုရင်မှကျွန်တော်တို့ဒီလက်နဲ့အလွယ်တကူလှမ်းလို့မီနိုင်တဲ့နေရာမှာထားပေးထားတာအဲ့ဒီချက်ကလည်းဒီကောင်ရဲ့ design မှာအဆင်ပြေစေလို့မြင်တယ်ခြုံပြောရင်တော့ဗျာဒီကောင်ရဲ့ design ကဘလို့မှ one hand ကင်တဲ့သူတွေဆိုတော့တခြားပေါက် skip လုပ်သွားမယ် design တစ်ခုပဲမဲ့ဖုန်းကို size ကြီးနဲ့ကန်ရတာနည်းနည်း comfort ဖြစ်တာကြိုက်တဲ့သူတွေအတွက်ဆိုတော့ဒီကောင်ရဲ့ design ကဒီဈေးတန်းဝန်းကျင်မှာကျွန်တော်အနေနဲ့ option တစ်ခုထားပြီးတော့ပေါ့နော်တန်းပြီးရွေးချယ်ရမယ်ဟာလို့မပြောလို့မရသည့်တိုင်အောင်မှာပဲစဉ်းစားသင့်တဲ့အချက်ထဲမှာတော့ပါတယ်အဲ့တော့ performance ဒီကောင်မှာသုံးပေးတာဒီ MediaTek ရဲ့ P22 processor ပေါ့နော် Helio P22 ဒါ budget processor ကိုသုံးပေးထားတာဆိုတော့တေချာပါရဲ့ဒါဟိုကျွန်တော်လာမေးကြမှာဒီကောင်ရဲ့ processor ဒီ Snapdragon ဘယ်လောက်နဲ့ညီလဲဆိုတဲ့မေးခွန်းပဲပေါ့နော် Snapdragon 400 series ကနောက်ဆုံးထွက်တဲ့ကောင်တွေနဲ့ရှင်းမယ်ဆိုရင်လည်းမတိမ်မယိမ်းဆိုတဲ့အနေအထားမှာတော့ရှိလောက်တယ်အဲ့တော့ကျွန်တော်ကိုယ်တိုင်တိုင်းထားတဲ့ benchmark မှာတော့ဒီကောင်က Gigabyte ကိုကျွန်တော်တိုင်းတော့ Gigabyte 5နဲ့တိုင်းတဲ့အခါမှာကျတော့ single core ကို154နဲ့ multi core ကို889ထိရတယ်ဆိုတော့တေချာပါဒါ budget benchmark ပဲပေါ့နော်အဲ့တော့ PUBG ကိုကျွန်တော်စမ်းကစားကြည့်တယ် PUBG ကိုစမ်းကစားကြည့်ရလဲ balance နဲ့ medium setting လောက်ကိုတော်တော်ရကစားလို့ရတယ်နောက်တစ်ချက်က heat issue တော့မရှိဘူးကျွန်တော်ဒါနဲ့3ပွဲတိတိကစားကြည့်ရယ်နောက်တော့ဒီကောင်ရဲ့ဒီ camera setup ပေါ့နော် camera setup ထဲမှာကျွန်တော် spec လေးရောနည်းနည်းပြန်ရွတ်ပြချင်တယ်16 megapixel ဒီ main sensor ကိုသုံးပေးထားတယ်နောက်ထပ် sensor တစ်ခုကဒီ5 megapixel ultra wide နောက်ထပ် sensor နှစ်ခုကတော့2 megapixel ဒီ depth sensor နဲ့2 megapixel AI camera ပေါ့နော် AI camera ကတော့နည်းနည်းလေးထူးဆန်းတယ်ဘာလို့လဲဆိုတော့ AI ကို hardware တစ်ခုအနေနဲ့ပါသူတို့ကထည့်ပြီးသုံးလာတဲ့အတွက်ကျွန်တော်ကတော့ထူးဆန်းတယ်လို့မြင်တယ်ဆိုတော့ဒီ main sensor ကို AI sensor ကလည်း support လုပ်မယ်ဒီနေရာမှာ portrait ရိုက်ချင်တယ်ဆိုရင်2 megapixel depth sensor support လုပ်မယ်
နောက်5 megapixel ultra wide ကတော့ဒီ budget phone တွေထဲမှာ wide တင်းတော့ wide တယ်ဆိုတဲ့အထက်မှာလည်းပါတယ်ဆိုတော့ကျွန်တော်စမ်းကြည့်ရတော့ကတော့ဘာသဘောကျလဲဆိုတော့ color လေး neutral center ကိုသဘောကျတယ်အဲ့လိုပဲဒီကောင်းရဲ့ဒီ low light ဘက်မှာလည်းတိတ်နည်းနည်းလေးbudget phone ပြီးအားနည်းရလေးလည်းတွေ့ရပါတော့ဆိုတော့ဒါလည်း review ကြရင်တော့တခြားပေါက်အကုန်လုံးကျွန်တော် details လေးထပ်ပြီးတော့ပြောသွားဖို့ရှိတယ်ဆိုတော့ဒီကောင်းရဲ့ key selling point ဖြစ်တဲ့ဒီကောင်းရဲ့ battery ပေါ့နော် battery ကတော့ကျွန်တော်တကယ် wall လို့ပြောလို့ရလောက်တဲ့လက်ဖြားခါလို့ရောက်လောက်တဲ့အထိသုံးရတယ်ပေါ့နော်6000 mAh ကိုကျွန်တော်တာမန်ထက်ပိုရသုံးတာပေါ့နော်ဥပမာကျွန်တော်ဒီရုပ်ရှင်ကြည့်တယ် YouTube ကြည့်တယ်အဲ့အပြင်ဥမှာပဲကျွန်တော်ဒီ social media လည်းဒါနဲ့သုံးတယ်နောက် game လည်းစော့တယ်အဲ့တော့မှ2ရက်လောက်ထိကိုသုံးလို့ရတယ်ပေါ့နော်2ရက်လောက်သုံးပြီးအချိန်မှာ10% တခါလေဆိုရင်50% ဒီ3ရက်အတွင်းမှာ20%ထိ20% လောက်ထိအများဆုံးကျန်တဲ့ချက်လည်းရှိရပေါ့နော်ဆိုတော့ဒီကောင်ရဲ့ battery ကတကယ်ကိုအားရဖို့ကောင်းတဲ့ဒီဖုန်းရဲ့အဓိကသူတို့ key selling point လို့ခေါင်းစဉ်တက်လို့ရတဲ့ battery ကတော့ကျွန်တော်ဒီ first impression တစ်ခုအနေနဲ့အာမခံလို့ရတယ်အဲ့ဒါအောင်မှကျွန်တော်အားပြန်သွင်းမယ်ဆိုရင်18 watt ကို support လုပ်ပေးထားတယ်ဒါအောင်မှ micro USB နဲ့ပဲအားသွင်းလို့ရမယ်အဲ့ဒီချက်ကတော့သတိထားပါဘာဖြစ်ဖြစ်ဒီဖုန်းမှာဒီ display လေးမှာ 720p ဖြစ်နေရလေးနောက်ပြီးတော့ဒီ micro USB သုံးတာလေးလိုမျိုးတေးသေးပွဲအားနည်းချက်လေးရှိနေရဆိုရင်လည်းတကယ်လည်း2သိန်းခွဲအောက်ဆိုတဲ့ဈေးနဲ့တွက်မယ်ဆိုလို့ရှိရင်ဒီကောင်က display size လေးတော်တော်လေးကြီးရဗျာနောက်ပြီးတော့ dual stereo speaker လည်းပါတယ်အဲ့ဒါကိုမှကျွန်တော် game လေးပါလေးကလည်းတာမန်စော့လို့ပြုလို့တော်တော်လေးအဆင်ပြေတယ်နောက် battery ကတော့ဒီဖုန်းရဲ့ကျွန်တော်သဘောအကျဆုံးအချက်ဆိုတော့ first impression တစ်ခုရတော့positive back ကိုတော်တော်လေးများများရောက်တဲ့ဖုန်းတစ်လုံးလို့ပြောရင်အဆုံးထိကြည့်ပြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ